ခုကျွန်တော်နှုတ်ကပ္တော့တည်းဝင်တော့မှာမလို့ပေါ့เนาะဝင်တော့မှာမလို့ဖြစ်နိုင်ဟိုဟိုတော်တော်လေးကိုစူညံတတ်တဲ့ခလေးတွေကြာတော့ချစ်ချေစုပြေထိန်းထားပြေးပါလို့เนาะခရစ်တော်နာမှာမြတ်နိုင်មេត្តាရែកခံပါတယ်လို့ကြည့်ခုချိန်မှာအားလုံးနှုတ်ကပ္တော့တက်တခါလဲသွားရအောင်အချိန်ကအသက်နိုင်ဆုံးချုပ်နိုင်တဲ့တော့ချုပ်မှာမလို့ပြင်လဲအပွဲတော်မိင်္ဂလာလဲရှိသေးတယ်မလို့အားလုံးမတက်ပြီတော့မှာအာအေထသာဝိတ္ထုအခန်းကြီး3အခန်းငယ်10ကနေပြီတော့မှာ6 ठी ကိုအာချစ်ပြီတော့မှာဒီနေ့နှုတ်ကပ္တော့တည်းဝင်သွားมาဖြစ်တယ်ဆိုတော့ကျွန်တော်တို့နှုတ်ကပ္တော့နဲ့အာတွဲလူကိုဒီစောက်ပြီတော့မှာ ကျွန်တော်တို့ဆက်ပြေတော့မှာအာဖျားတဲ့ခေါင်းမြချင်းကိုကျွန်တော်တို့အာခံယူသွားမှဖြစ်ပါတယ်လို့အဲ့ဒါဝိတုခန်းကြီး3ခန်းငယ်10နဲ့6ကျွန်တော်တို့အာကျွန်တော်နဲ့အတူကြည့်ကြလေးကျွန်တော်ဖတ်ဖို့ဖြစ်တယ်အစကလုံးခြေလို့ရရင်ခြေလို့ရရင်ခြေပေးပါလို့နော်ကျွန်တော်တို့အဝေးမုံတဲ့လူတွေကတွေ့မှာမဟုတ်ဘူး အလုံးတွေ့ပြီဆိုရင်ကျွန်တော် ਨੇ တူအတ္ထသာဝိတ္ထုအခန်းကြီး၃အငယ်တစ်ကနေပြီးတော့မှ၆ချက်အလုံးဖတ်ရအောင်တင်းနေသုံးထိုနောက်မှရှင်ဘီရင်အာရွှေရုသည်အာဂမြို့ ထဒမအဒမတော်ဒါတတာဟာမန်ကိုချီးမြှောက်၍အထံတော်၌ရှိသောမੂမအပေါင်းတို့ထက်သာ၍မြင့်သောနေရာကိုပေးတော်မူ၏။နန်းတော်တကားသို့ရောက်သောရှင်ဘုရင်ဤကြုံအပေါင်းတို့သည်အမိန်တော်ရှိသည့်အတိုင်းဟာမန်ကိုဥချရှေ့ခိုးကြ၏။မောရကဲမူကားဥမချရှေ့မခိုး။နန်းတော်တကားသို့ရောက်သောရှင်ဘုရင်ဤကြုံတို့က သင်သည်ရှင်ဘုရင်အမိန်တော်ကိုအပေအချောင်းညင်းဆန်တည်းဟုနေ့တိုင်းမော်ဒကဲအားမိ мян တိပေးတော်လဲမော်ဒကဲကငါသည်ယူရလူဖြစ်သည်ဟုပြန်ပြော၏သူတို့စကားကိုနားမထောင်သောကြောင့်သူတို့သည်မော်ဒကဲစကားတီမီမတီမီကိုသိလိုသောငါဟာမန်အားကြားပြောကြ၏ထို့သောမော်ဒကဲသည်ဥမှချရှေးမခိုးပဲနေချောင်းကိုဟာမန်သိမြင်သောအခါ အလောအမျက်ထွက်၍သူတို့သည်မောရကဲအမျိုးကိုဖောပြသောကြောင့်မောရကဲတယောက်တီးကိုကွဲ့ပြလျင်စိတ်မပြေလောက်ဟုဟာမန်သည်အောက်မေ့လျက်မောရကဲအမျိုးသားချင်းတည်ဟုသောအာရွှေရုနိုင်ငံအယတ်ရ၌ရှိသောယူရလူအပေါင်းတို့ကိုဖျက်ဆီးခြင်းကရှာချံလိ။ရောက်ရန်ဖြတ်ရှင်းကောင်းကြည့်ပေးပါစေ။ လေးဆက်ကပါမယ်ဖဖရားနာမရကိုခြေမွနဲ့တန်ရှင်တော်ဝိညာဉ်တော်ဖရားသခင်ဒီကေတတိုင်းတို့ရှာပဆက်ကိုအုံပြုရဲ့အိုးဒစာဗလာဖြစ်ကြတော့ဖရားသခင်အာရောက်တိုင်းအဖို့လုံးကအုံပြုခြင်းနဲ့တူအိုးစကားပြောပါလွတ်မြောက်စေပါခရောကောင်းမြခြင်းကိုသက်သက်ခံစားစေတော်မူပါပို့ဆောင်တော်ကြောင်းခရကိုချီးစွတ်တဲ့ဝိညာဉ်တော်ဖရားခရောကိုနေရာပိတ်ချိန်ပေးပြီးတော့မကယ်တင်ရှင်သခင်ခရတိုင်မဟာနာမရမြတ်ကိုပြလို့ဆုတောင်းအနန္တမရဖရားသခင်အာမေအားလုံးပြန်ထိုင်ရအောင်ဒီနေ့တော့မနှုတ်ဆက်ခိုင်းသေးဘူးနော် စိတမဒါပဲရှိနေတာနော်နှုတ်ဆက်ခိုင်းကောင်းမလားလက်ချင်းတို့တို့ခိုင်းကောင်းလားဘယ်လိုပဲနေနေဒီတစ်ပတ်တော့เนาะအောင်းအောင်းထောင်းပါမယ်လို့နော်တယောက်နဲ့တယောက်ချီးပြီးတော့မှပဲပြုံးပြကြပါလို့နော်ဆတော့ဘုရားသခင်ဒါပါလို့ချီးမွမ်းတာဖြစ်ပါတယ်လို့ကဲအချိန်ဘုရားသခင်အချိန်နှင်းငယ်ပေးတဲ့ချိန်တော်တွေမှာအရာကိုအမြတ်ထုတ်ပြီးတော့မှနှုတ်ကပတော်နဲ့ကျွန်တော်တတိတိကိုဆင်ခြင်တော်ဖို့ဖြစ်တဲ့ ဒီနေ့အသက်တာမှာဘုရားသခင်ကဒီခေတ်ကာလကြီးမှာနော်ဒီခက်ကာလကြီးမှာခရင်သောကာလကြီးနဲ့ကျွန်တော်တို့ဒီနောက်ဆုံးသောကာလကိုကျွန်တော်တို့ခရီးမောင်းနေနေသောခရီးဦးတည်နေသောသွားလာနေသောကာလမှာဘုရားသခင်သည်ယုံကြည်သူတယောက်ချင်းစီတိုင်းအသင်းတော်တိုင်းမှာကမ္ဘာမြေဒေသအသီးသီးမှာဘုရားသခင်သည်ဟာအားမော်ရကဲကဲသောယက်တီရဲသောမော်ရကဲကဲသောရဲရီရဲသောမော်ရကဲကဲသောဆုံးဖြတ်ရဲသော ရတ္တီချက်မှန်ကန်တော်သူများကိုဘုရားသခင်ကရှာနေတာဖြစ်တယ်ရတ္တီစေချင်နေတာဖြစ်တယ်မော်ရကဲကဒီနေရာမှာဘသူနဲ့အမှုအခင်းဖြစ်တယ်လဲဆိုတဲ့အခါမှာအဲ့ဒီခဲ့အဲ့ဒီအခါမှာ Agreement ရွှေရုဘရင်ဒုတိယဘရင်လောက်အထိအာနာရှိတော့ဘိုလ်ချုပ်ဟာမနဲ့ပြက်တနာတက်နေတာဖြစ်တယ်เนาะအငင်းပွားနေတာဖြစ်တယ်စန့်ကျင်နေတာဖြစ်တယ် အားွှေရုဘယင်ဆိုတာကအဂရီမင့်ဖြစ်တယ်နိုင်ငံသ யா ကျော်အုတ်ချုပ်တော့အဂရီမင့်ဖြစ်တယ်လက်ညိုးညိုရရေဖြစ်လောက်သည်အာနာပြင်းထန်တော့သူဖြစ်တယ်သူ့အောက်မှာဘာလို့ရှိတယ်လဲဆိုတော့ဟာမန်ဆိုတာရှိတယ်အားွှေရုကသူ့ရဲ့လက်စုတ်ကိုလွဲအရရလောက်တဲ့အထိနိုင်ငံတော်မှာအာနာပြင်းထန်တော့ပုတ်ကိုဖြစ်ပါတယ်ဒါပေမဲ့ မော်ရကဲကအဲ့ဒီပုံကောင်နဲ့စန့်ကျင်ပြီတော့မှအဲ့ဒီပုံကောင်နဲ့အတိုက်ခံလုပြီးတော့မှဘာအာသူကဘာမှမဟုတ်တဲ့ပုံကောင်ဖြစ်ပါတယ်အတိုက်ခံလုပြီးတော့မှယက်တီရဲခြင်းကိုဒီကနေ့တွေ့ရတာဖြစ်တယ်အဲဒါကြောင့်ဒီနေ့ခေါင်းစိန်ကကမော်ရကဲမြားဆိုပြီးတော့ကျွန်တော်ယူဆလာတာဖြစ်တယ်ဘုရားသခင်ဒီခုနာပြောသလိုအသိန်းတော်တိုင်းမှာနေရာတိုင်းမှာမော်ရကဲကဲဆိုရဲရင်ဆိုတော့ယက်တီဖို့လူတိုင်းကိုယုံကြည်သူတိုင်းကိုအခုချိန်မှာ challenge လုပြီးတော့မှယက်တီစေခြင်းတော့ကာလဖြစ်ပါတယ် သောအသက်တာမှာယုံကြည်သူများအနေနဲ့အသက်တာတော်တော်များများမှာဖယားသခင်ဘက်ကနေယက်တီချင်းသည်လွယ်သလားလို့မေးခွန်းမေးလာယင်းမလွယ်ပါဘူးဖယားသခင်လိုချင်တော့ဖယားသခင်ရဲ့အလိုတော်တဲမှာဖယားသခင်အလိုတော်တိုင်းယက်တီဒါကအချိန်တိုင်းမှာလွယ်သလားမလွယ်ပါဘူးပြီးရင်ကျွန်တော်နိုင်ငံတော်ရဲ့ နိုင်ငားတ so so ော်ရဲ့ဥပရိနဲ့စန့်ကျင်ပြီတော့မှယက်တီတာကောလွယ်သလားမလွယ်ပါဘူးပြီးရင်လူတွေရဲ့အမုန်းပွားခံပြီတော့မှလူတွေရဲ့တိုက်ခိုက်ခြင်းကိုခံရတာလဲလွယ်သလားမလွယ်ပါဘူးဒါပေမဲ့ဖျားသိခင်ဘက်ကနေယက်တီပြီတော့မှလူတွေအမုန်းကိုခံပြီးတော့မှသခါတည်းအစိုးရရဲ့ဥပရိနဲ့တောင်မှစန့်ကျင်ပြီတော့မှယက်တီရတဲ့အချိန်ရှိလာတဲ့အခါမှာထိုကဲတော့ဟာမန်ကဘောရကဲကဲတော့ယက်တီတဲ့ဆိုရင်ဖျားသိခင် မိပြောက်တလားဆိုတော့မိခွန်းလာတဲ့အခါမှာဘုရားမမိပြောက်ပါဘူး။ဘုရားသခင်မမိပြောက်ပါဘူးလို့เนาะ။အားကြောင့်ဒီခေတ်ဒီခါအချင်းမဒီခက်ကာလာအချင်းမယုံကြည်သူများမော်ရခဲကဲ့သို့ယက်တီရဲ့ပုံမှာတာမအရေးကြီးတာဖြစ်တယ်။ဒီနေ့ကကျွန်တော်သတင်းဖတ်တယ်။ဖတ်တဲ့အခါမှာဒီဘုရားကျောင်းဖွင့်ဖွင့်နေဖွင့်ဖွင့်နေပတ်သက်ပြီးတော့မှကျွန်တော်သတင်းဖတ်တဲ့အခါမှာကျွန်တော်အီလီနွိုက် Governor ကဘယ်လိုစဉ်စင်တယ်လဲဆိုတဲ့အခါမှာဒီကနေ့ကျွန်တော်ဝင်းကတသက်ခံချင်ဒီမှာရှိတော့ယုံကြည်သူများအတွက် ဖြစ်တဲ့ကဲ့သို့ဒီမလာမရောက်နိုင်သေးသောအတင်းတော်မိသားစု online အနေဖြင့်ပြတော်မှပြလဲနားထောင်မဲ့သူများအတွက်တော်တော့လည်းကောင်းအခုကနေရဒေသသီးသီးမှနားထောင်နေသောယုံကြည်သူများအတွက်သင်ခန်းစာဖြစ်မှာဖြစ်တဲ့ပြည်နိုင်ငံရေးတချို့လည်းပါမှာဖြစ်တဲ့အရာကြောင့်သေချာနားထောင်စေချင်တာဖြစ်တဲ့အရာကြောင့်ပြောနိုင်တယ်လို့ပြောတော့ပါဖြစ်ပါတယ်လို့ဘာကြောင့်ဆိုတော့ဒီကားကလူတိုင်းအတွက်အရေးကြီးသောကာလဖြစ်သောကြောင့်ဖြစ်တဲ့ဘာကြောင့်လဲကျွန်တော်တို့ကနောက်ဆုံးသောကာလကိုဦးတည်ပြည်မှတွားလာနေတာဖြစ်တဲ့ကမ္ဘာကြီးကလည်း one world government ဆိုတဲ့ ကဘာမစနစ်ကုတဲဖြစ်မဲ့ပြီးရင်အဆိုးရရတို့ပဲဖြစ်မဲ့အုပ်ချုပ်ခြင်းတို့ပဲဖြစ်မဲ့ဆိုတော့ anti christ ရဲ့ anti christ ရဲ့ပေါ်ထွန်းလာခြင်းကိုစနစ်တွေအားလုံးကအဆိုးရရတွေအားလုံးကကဘာကြီးကအခုတစ်ပြေးဖြစ်ဖြစ်တစ်ပြေးဖြစ်ဖြစ်တစ်ပြေးဖြစ်နေလမ်းပေါက်နေတဲ့ကာလမှာကျွန်တော်တို့တွေကအသက်ရှင်နေတဲ့အချိန်ဖြစ်တော့ကြောင့်ဒီကိစ္စတွေကိုယုံကြည်သူများအနေနဲ့တည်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 နဲ့ပြင်ဆင်တည်နဲ့ကျွန်တော်တို့အနေနဲ့ အားလှုပ်ဆောင်သင့်တ <laughs> ော့ရအောင်လှုပ်ဆောင်ရမယ်အကာလာဖြစ်တော့ကြောင်းဒီကနေ့နှုတ်ကပတ်တော်နဲ့ချိန်ထိုးပြီးတော့မှယုံကြည်သူများကိုအားပေးချင်တာဖြစ်ပါတယ်ရောက်တိုင်းပြသရှင်ကောင်းချီးပေးပါစေခုနပြောတဲ့ဥစ္စာပြန်ပြောမယ်ကျွန်တော်သတင်းဖတ်တဲ့အခါမှာ Illinois Governor ကဘာပြောလဲဆိုတော့ဘာပြောလဲဆိုတော့ပြီးခဲ့တဲ့ပတ်မှာသူကအယက်ဆိုင်တွေဖွင့်တယ်ဘားတွေဖွင့်တယ်ဆိုစပိန်ကျအကုန်လုံးဖွင့်ပြီးတော့မှဘုရားကျောင်းတွေကြတော့လစ်လတ်ထားတယ်ကျွန်တော်ထင်တာပေါ့ဟောဒါဆိုရင် ကျွန်တော်တို့ရဲ့ဒီအာဂဗနာကဒီလာမဲပတ်လောက်ဆိုရင်ဖွင့်ပါပါလို့ကျွန်တော်ထင်တာဘယ်ဟုတ်မလဲသတင်းတင်းချပြန်ဖတ်တဲ့အခါမှာတကယ်တူရဲ့ရွေချက်ကဘာလဲဆိုတော့အခုကျွန်တော်တို့က Illinois ကယောဂါကြတဲ့နှုန်းကအမြန်ဆုံးရောက်နေတာကြာတာတက်တာမဟုတ်တော့တက်တာမဟုတ်ဘူးယောဂါကြတဲ့နှုန်းက Illinois ကဟိုနံပါတ်1လောက်ချိန်နေတယ်တတော်ကိုကြနေတာဖြစ်တယ်ဆိုတော့ကျွန်တော်ထင်တာပြန်ဖွင့်မယ်လို့ကျွန်တော်ထင်ပေမဲ့အာကျွန်တော်အစိုးရမင်းကဘာပါဆစ်စင်တယ်လဲဆိုတော့အခု page 3ရောက်နေတာဖြစ်တယ် သူရဲ့စီစဉ်ကြအသင်းတော်တွေပြန်ဖွဲ့ဖို့ဆိုတာတဲ့ page 5လောက်ထိရောက်မှာပဲဖွင့်ဖို့သူကစီစဉ်နေတာစီစဉ်နေတာ page 5လောက်လောက်ရောက်မလဲဆိုရင်အ ਨੇ ဆုံးလှနဲ့ချီကြအောင်မယ်ဒါမှမဟုတ်ဆိုရင်တချို့တက်ဗာပြောလဲဆိုတော့ညက်နဲ့ချီကြအောင်မယ်တဲ့ page 5ရောက်ဖို့ကဒါဆိုရင်ဗာကြောက်အခုရုပ်တရပြန်ပြီးတော့ဖွင့်ခိုင်းတလေဆိုတဲ့အခါမှာ Illinois မှာရှိတဲ့အသင်းတော်တော်တော်များများက Supreme Court မှာသူ့ကိုတိုင်လို့ကြောက်လို့ဖွင့်လိုက်တာเนาะ ပြောကျင်တာကနိုင်ငံရေးအကြောင်းပြောနေတာမဟုတ်ဒီကနေ့ကပတ်စနစ်ကြီးကလေအရက်ဆိုင်တွေကိုဖွင့်ခိုင်းနေသပိညာဆိုင်တွေကြံတဲ့ကြံတဲ့အုပ်ဆာမကအကုန်လုံးဖွင့်ခိုင်းပြီးတော့အသင်းတော်အကြောင်းတမင်းတကာချုံနေတဲ့အချိန်ဖြစ်တယ်အဲ့ဒါကြောင့်ခုနကျကျွန်တော်ပြောတယ်တခါတလေအစိုးရရဲ့ဥပဒေနဲ့ဆန့်ကျင်ပြီးတော့ယက်တီတာလွယ်တလားမလွယ်ပါဘူးဒါပေမဲ့ယက်တီရတဲ့အချိန်ယုံကြည်သူများတတော်များများတစ်ချိန်ချင်းရောက်လာတဲ့အချိန်ရောက်လာမှာဖြစ်တယ်အာမင် အဲ့ဒီအချိန်ကြရင်တမာချမ်းစာနဲ့ချိန်ထုတ်ပြီးတော့မှကျွန်တော်တို့ကကိုယ့်ရဲ့ယုံကြည်ခြင်းကို exercise လုပ်ပြီးတော့မှယက်တီရဲပြီးတော့ယက်တီတက်ဖို့အရေးကြီးတာဖြစ်တယ်။ကျွန်တော်တို့ကမ္ဘာလုံးတကမ္ဘာလုံးကကြောက်ရွံ့နေတဲ့ဒီ covid-19 ဆိုတာကကျွန်တော်တို့ကဒီ January လောက်တော့ထပောက်ပြီးတော့မှဟူဟန်ကနေဖြစ်တယ်လို့တော်တော်များများမှねကျွန်တော်တို့ဒီတော်တော်များများမီဒီယာတွေကပြောတာဖြစ်တယ်။ကျွန်တော်တို့အများဖြစ်ယုံကြည်သူကဖတ်တာဗာတင်းပဲဖတ်တတ်တယ်လေဆိုတော့ Facebook ကကျွန်တော်တို့တတိမဲ့ဖတ်တာလေ ဒါပေမဲ့ဒီကောင်ကဒီကောင်က systematically အဒီမတိုင်းတိုင်းတိုင်းကတည်းကနိုင်ငံရေးသမားတွေနဲ့ကပတ်ကောင်းဆောင်ရဆီစင်ထားပြီးသားဆီစင်ထားပြီးသားအဒီကြ ारे မှကျွန်တော်တို့တွေကဒစကံဖြစ်နေတာပြောပြမယ်အချေအရင်အရင်တော့ကကျွန်တော်တို့ social distancing လို့ပြောတဲ့ social distancing ၆ပေကွာရမယ်0 3ပေကွာရမယ်အမျိုးဆုံးလူအစုဝေးမလို့ရဘူးအကြီးအကျယ်ပြောတဲ့နိုင်ငံရေးသမားတွေဆရာဝန်တွေ past started a chopasta ตลอดเมียๆแล้วပါတယ်พยาเจ้านี่โล่งบ่บ่พ่นยาบ่อ๋อพยาเจ้ามาอะขุโลแกเธรี่หลุเตซวยยอกาฉิฉินเปลี่ยนตัวมั้ยเนาะเปลี่ยนแล้วโอ้อมยงสู่เปียวได้อัจฉะเฉียวเปียวได้နိုင်ငံยีตะมาดิกะอะขุดิตะปัดณปัดอตวินมาอัจฉะเฉียววอชิงตันมาแคลิฟอร์เนียมาเมเนพอลลิสมานิวยอร์กมาณียะตะกามาบ่หลุดตะแลซอหลูดิสุปุตองแชมป์พี่ดมตะเป็ดหมอกได้ขาจ้ะตรุ๊ดดิอ่ะหนอกอ่ะนี่พี่ดมพุชหลุเตอพ่อยดิขึ้นนี่ล่ะ ကြေအာဆိုရင်ကျွန်တော်အခုကျွန်တော်တို့ဒီဖြစ်ပြနေတဲ့ Covid-19 နဲ့ social distancing ကပဲပဲရောက်သွားတယ်။ယုံကြည်သူများအုံနောက်ကိုလွာပြီးတော့မှသုံးဖို့အခြေရောက်လာတာဖြစ်တယ်။နိုင်ငိုင်းရေးနိုင်ငိုင်းရေးเนี่ยကဘတ်စနစ်ကြီးတွေမှတွာလာနေတဲ့အခါမှာရောင်းပြီးတော့မှအဆိုးရဲအခြေအဖို့ပဲနားထောင်ရမယ်။ဆိုပြီးတော့မှအဆိုးရဲကတကယ်လို့ခုနကျွန်တော်ပြောပြီးယုံကြည်သူတွေအတင်းတော်တွေကမတိုင်ရင်ကျွန်တော်အီလီနွိုင်းကညစ်တဲ့ချီချောင်းပါ အစိုးရစရနာထောက်ကျေးဆိုရင်လေဒါမှမဟုတ်ကျွန်တော်ရဲ့ယုံကြည်ခြင်းကို exercise လုပ်ပြီးတော့မှ more the keg ကိုကျွန်တော်တခါတလေယက်ဒီရဘောအချိန်တွေယောက်လာမှာဖြစ်တယ်အာမင်ထိုကဲ့သို့သောအချိန်မှာကျွန်တော်ရဲရင်ပြတ်တော်ဆိုတဲ့ယက်ဒီဖို့ယေကြည်တာဖြစ်တယ်အခုကဘာအကြီးကတပြေးပြေးကြည်လာပါတပြေးပြေးယုံကြည်သူတွေနဲ့ခရီးရန်ညိုတပြေးပြေးတပြေးပြေးတပြေးပြေးညင်းဆဲလာတဲ့အချိန်ယောက်လာမှာဖြစ်တယ်လေဝတ်တခုလည်းပြောပြမယ် fox the intern ဘီတော့မှာဆရာဝန်တယောက်ကဘာဝင်ခံတယ်လဲဆိုတော့ တို <laughs> COVID ့ covid 19န <laughs> so ဲ့ပတ်သက်ပြီးတော့လူနာတွေတချို့လူနာတွေကအဲ့ဒီ covid 19မပါဘဲနဲ့လည်း covid 19စရဲမှာထည့်ထည့်ဖို့အနောက်ကတွေပြီးတော့ push လို့ရတာခံရတယ်တဲ့။ဘာကြောင့်လဲဆိုတော့ဒီဆေးရုံမှာ covid 19နဲ့ကုတဲ့လူနာတွေများလေလေအဆိုးရရနေပြီးတော့မထောက်ပံ့ကြည်များလာလေလေ။အဲ့ဒါကြောင့် US နိုင်ငံမှာကျွန်တော်တို့သင်တာတဲ့ဖြစ်နေတာတဲ့နံပါတ်ကပိုပြီးတော့မအမြင်တက်နေတာဖြစ်တယ်။ အဲ့ဒါတအားလုံးကျွန်တော်ပြောတဲ့အရာအားလုံးကနိုင်ငံရေးနိုင်ငံရေးနိုင်ငံရေးတွေเนี่ยကပရဲ့ one word system ထဲမှာကျွန်တော်တို့ကိုမောင်းနေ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 နေတာဖြစ်တယ်ပြီးရင်ဘာဘာတွေလာသေးပလာသေးတလဲဆိုတော့ဒီဖြစ်တဲ့ကာလမှာပတ်စံတွေဟိုကိန်းဒီကိန်းမကိန်းတဲ့ပတ်စံတွေမှာလည်း covid-19 ပေါ်လာဖြစ်နေတယ်နောက်ဆုံးမှ now စောပ enfin ါပါဖြစ်လာမလဲဆိုတော့ပတ်စံတွေတော့မကင်တော့ပဲ ਨੇ ကတ်တွေနဲ့ chip တွေနဲ့ဖြစ်လာတဲ့တပြေးပြေးကျွန်တော်တို့ကိုမောင်းနေနေတာဖြစ်တယ်အဲ့ဒါဘာလို့ပြောဘာလို့မောင်းနေနေတာလဲ6-3လုံး now now ဆိုရင်ဒပူးမှာတတ်ဖို့လက်မောင်းမှာတတ်ဖို့လွယ်ကူလောက်ရုံကြည့်သူမြရတဲ့ကဘာကြီးကိုတပြေးပြေးမောင်းနေနေတဲ့ကာလမှာကျွန်တော်တို့တွေကပါနေတာဖြစ်တယ်အေးဒီရေစုံကြီးပါကျွန်တော်တို့ကတပြေးပြေးသွားနေတဲ့ကာလရောက်နေတာဖြစ်တယ်ဆိုတဲ့အကြောင်း intro နေနဲ့ရောက်တိုင်းကိုအသိပေးချင်တာဖြစ်တယ်ရောက်တိုင်းဖျားရှင်စကားပြောကောင်းကြည့်ပေးပါစေ ဒီညမှာမောရကဲရဲ့ဘေးမှာရောက်တယ်ဆိုတော့ဗာဗိလုန်နိုင်ငံမှာဂျုံခံနေတာဖြစ်တယ်။အဲ့ဒီညမှာ तू ကဂိတ်ဆောင်တယောက်ပါ तू ကတာမန်ပို့ကိုတယောက်ပါဘယ်သူမှမသိတဲ့ပို့ကိုဖြစ်ပါတယ်။အမောရကဲဆိုတော့ကတာမန်ဂျုံဂျူးတယောက်ဖြစ်တယ်။ဘာမှအထင်ကြီးမှမဟုတ်ဘူး။하만ကလှုပ်ချင်တယ်ဆိုရင်ကြိုက်တလို့လှုပ်လို့ရတယ်။သူ့ရဲ့လက်ခုတ်သေးကရေးပဲ။ဒါပေမဲ့ဒါပေမဲ့ဖျားသခင်ရဲ့အရေးနဲ့ပတ်သက်လာတဲ့အခါမှာမောရကဲဒီပြက်ပြက်သားသားရက်တည်တာကိုဒီနေ့ကျလို့ဒီမှာတွေ့ရတာဖြစ်တယ်။ ကျွန်တော်ဒီဒီအရှိလေပိုင်းယင်ချိမှုကိုကျွန်တော်ယင်အာလိတ်လာတဲ့အခါမှာကိုယ့်ထက်ကိုယ့်ထက်ယာထူကြည့်တော့ကိုယ့်ထက်ဂုံချိန်ကြည့်တော့လူလာတဲ့အခါမှာဒီလိုငေါ့ငုတ်တာတွေဒီလိုနှုတ်ဆက်တာတွေကသတို့ယင်ချိမှုပဲနော်သေချာနားထောင်နော်ဒီနေ့ background တော်တော်များများပြောမယ်နှုတ်ဆက်တာကသတို့ယင်ချိမှုပဲဘာမှ offensive မဖြစ်ဘူးဘာမှ b d ဟို chance အနယ်လေမဆန့်ချင်မှု being ဖျားတဲ့ခေတ်ပညာတည်းလည်းမဆန့်ကျင်မှုအယုဒေပေးတာကိုကိုွယ်နေတာမဟုတ်ကိုကိုွယ်နေတာမဟုတ်တဲ့မလားရုတုကိုကိုကိုွယ်ခိုင်းနေတာမဟုတ်အယုဒေပေးခိုင်းတာဒီနေရာမှာအယုဒေပေးခိုင်းတာတန်းတူဆိုရင်တို့ကဖက်တယ်ခစ်လုတ်တယ်ကိုတဲ့ကြီးတယ်လို့ဆိုရင်ယုဒေပေးတယ်ကိုတဲ့အောက်ဆိုရင်တော့တဲ့တိုင်းပဲမယုဒေပေးဘူးဒီနေရာမှာကဘောရကေကဟာမန်ဆိုသူတဲ့အကြီးဖြစ်တယ်ရာထူးကြီးဖြစ်တယ်မကဘူးအေးဒီနိုင်ငံသယာကျော်မှာတကက် ဘိုးချုပ်ကြီးတော့အာရာထူးကြီးတဲ့ပုံကိုဖြစ်တယ်အဲ့ဒါကိုအယုဒေပေးဖို့လေးကိုဘာကြောင့်မော်ဒယ်ကညင်းရတာလဲစဉ်းစားဆ�ရှိတယ်စဉ်းစားဆ�ရှိတယ်ဘာကြောင့်လဲဆိုတဲ့အခါမှာဘာကြောင့်လဲဆိုတဲ့အခါပါဒီကနေ့ဂျူးသမိုင်းပြောတိုင်းပြောတိုင်းမှာမော်ဒယ်ကဲဆိုတာအမြဲတမ်းပါရတယ်ဒါဝိတွေဒါဝိတို့နော်အာဗရာဟံတို့ဩအဲ့ဒါတွေအများကြီးအထင်ကြီးရပါတဲ့けどဂျူးသမိုင်းကိုလေ့လာပြီးတော့မှပြောတိုင်းပြောတိုင်းမှာမော်ဒယ်ကဲဆိုတာမပါလို့မရဘူး မပါလို့မရောက်ကြော်သွားလို့မရောက်ဘာကြောင့်လဲဆိုတော့သူ့ရဲ့ရက်တီချဲသူ့ရဲ့ယုံကြည်ချဲသူ့ရဲ့နာခံခြင်းဘာလို့နာခံတာလဲနှုတ်ကပတ်တော်ဖျားစကားပေါ်မှာနာခံခြင်းအပြင်သူ့ရဲ့အတ္တတာနဲ့သူ့ရဲ့အကြောင်းကအထောက်အလျှောက်ပါနေရတာဖြစ်တယ်။ကြည့်ဒါဆိုရင်ပြန်ပြောမယ်။ဘာကြောင့်မော်ဒေကဲကဟာမန်ကိုဒီတိုင်းအီယိုသေးပြုတ်ဖို့ညှဉ်းဆဲတည်းဆိုတဲ့အခါမှာမော်ဒေကဲဟာမန်ဆိုတာကအခန့်ငယ်တက်มาပြောတာပါတယ်။ဘာလဲဆိုတော့အာခက်အမျိုးဖြစ်တယ်။ဒီမှာကြည့်အခန့်ငယ်တက်มา โธ่นาวရှင်บีญธีอาရှင်บีญธีอาชวยရှင်บีญอาชวยรุติอาฆะอ묘บาเลอาฆะอ묘อาฆะอ묘ဆိုတ <laughs> ာကဘသူတွေလဲဆိုတော့အာမရက်ခိုက်တွေအာမရက်လူမျိုးတွေဖြစ်တယ်ကြဲဒါဆိုအာမရက်လူမျိုးတွေဆိုတာဘသူတွေလဲတဲ့အာမရက်လူမျိုးတွေဆိုတာကတေချာနတ်ထောင်ပြတော့ကင်မရာရှေ့မှာဟောတာကြာလာလုံးလူရှေ့မှာဟောပြန်ပြတော့မ အရှိအရှိအရှိနောက်လေမြည်တလုံးပြန်ဖြစ်နေတယ်အဲ့အကြောင်းအသေးခံအသေးခံပေးကြပါလို့ရှင်းပတ်ဆက်ပတ်လို့ကင်မရာပဲကြည့်ပြီးတော့မှဟောနေရတဲ့ဘဝနဲ့ပြီးတော့ချက်ချက်လူချင်းမှာပြန်ဟောနေရတော့လည်းနော်ပြန်ပြီးတော့ adjust လုပ်နေရတယ်ဆိုတော့စတော့ပြန်ပြောမယ်နော်ဘယ်ရောက်သွားလဲအာကအာကဆိုတာကအမလ အာမလက်လူမျိုးဖြစ်တဲ့အာမလက်လူမျိုးဆိုတာကဖျားသကဲ့အယံကိုမုံတီဆက်ဆုပ်ယုံရှားတော်လူမျိုးဖြစ်တဲ့ဘာကြောင့်လဲလို့ကြည့်တဲ့အခါမှာကျွန်တော်တို့တောလျာကျမ်းကိုဖတ်တဲ့အခါမှာဣသေလလူမျိုးတွေကအ埃及ပြန်ထွက်လာတဲ့အခါမှာအ埃及ပြန်ထွက်လာတဲ့ပရမစုံစစ်ပွဲဆင်နွှဲရတဲ့လူမျိုးကအာမလက်လူမျိုးဖြစ်တဲ့ အဲ့မှာဘုရားသခင်ကတရားဟောရခြင်း25ရောက်လာတဲ့အခါမှာဘုရားသခင်ကဘယ်လောက်ထိပြောသလဲဆိုတဲ့အခါမှာငါရဲ့လူမျိုးတွေတဲ့နှုတ်နဲ့ချီးနဲ့ပြီးတော့မှပင်ပန်းပြီးတော့မှနွမ်းနယ်ပြီးတော့မှအီဂျစ်ပြည်နဲ့ရောက်အထွက်လာပြီးတော့မှတဲဂန္ဓာရမှာသွားနေတဲ့အချိန်မှာမုန်နဲ့ရေနဲ့တို့ကိုလာကြုံဆိုမယ့်အစားတို့ကိုဖိမှကုညီမယ့်အစားနော်တို့ကိုဖိမှကုညီမယ့်အစားအနောက်ကနေပြီးတော့မှအာနေတော်သူတို့ကိုတိုက်ခိုက်တယ်ပြင်တို့ကိုဖျက်စီးဖို့လုံးကလာတိုက်ခိုက်တဲ့အတွက်အေးဒီတို့ရဲ့လောက်ရက်ကိုတဲ့ ငါဘဒောမမမေ့ဘူးတဲ့အဲအကြောင်းခါနန်ပြည်ဆိုတဲ့နှုတ်နေပြရည်စီးတော့ဂတိတော်မျိုးကိုရောက်တဲ့အခါမှာအာမလက်လူမျိုးကိုတဲ့ဆဲဆက်တိုင်အောင်လူမျိုးတော်ဆုထဲမှာလုံးဝမသွင်းရဘူးဆိုပြီးတော့မှတရားဟောရာကျမ်း25မှာဘုရားသခင်ကမောရှေကိုတိတ်ချာမှာထားပစ်တာဖြစ်တယ်ဆဲဆက်ဆဲဆက်မကလို့ပြောတဲ့အခါမှာဆဲဆက်လို့ပြောတဲ့အခါမှာပြောချင်တာကဘဒောမလို့ပြောချင်တာဖြစ်တယ်ဘဒောမဘဒောမအာမလက်လူမျိုးနဲ့အမုံလူမျိုးကိုဘုရားသခင်ကသူ့ရဲ့လူမျိုးတော်ဆုထဲမှာ မတမတွင်း काइ မူပါကြောင့်လေသူ့ရဲ့လူမျိုးတော်စုတွေသူ့ရဲ့လူမျိုးတော်စုတွေဒုက္ခရောက်တဲ့အခါမှာကုញည်မဲ့အစာထပ်ပြီးတော့မှစုံးကြည့်လောင်းဘို့လောင်းကထပ်ပြီးတော့မှဒုက္ခရောက်ဘို့လောင်းကတိုက်ခိုက်ဖို့ဂျန်စီတော်လူမျိုးမလို့ဖယားသခင်ကအဆက်အဆက်အဆက်ဘုသည်ယုံရှာတာဖြစ်တယ်ဒီနေ့အဲထဲမှာတစ်ချက်လေးကျွန်တော်အာလုံးကိုခွားယူစေချင်တာကဖယားသခင်ရဲ့လူတွေ ဖျားသခင်ရဲ့လူတွေ ਨੇ ပေါပေါသိန်းပေါသိန်းန <laughs> ာကကောင်းကြီးဖြစ်သလောက်ဖျားသခင်ရဲ့လူတွေကိုဆန့်ကျင်နာကလက်ရှိမှာကိုယ့်ရဲ့သက်တာမှာဘာမှမဖြစ်လာပေမဲ့ဖျားသခင်အမြဲတမ်းမတ်သားတာဖြစ်တယ်ဆိုတော့အားလုံးကိုနာလည်းဆွချင်တာဖြစ်တယ်ဟာလေလုယာဟာလေလုယာ အဲ့တော့ယုံကြည်သူတွေများပြန်လှည့်ပြီးတော့အားပေးချင်တယ်အရင်ကလည်းကျွန်တော်ပြောဖူးပါတယ်အဲ့ဒါကြောင့်ရှာရုံရှိတိုင်းပါစတာတွေအတင်းပြောတာတွေပြီးရင်ကျွန်တော်တို့ဝေဖန်တာတွေအိုကျွန်တော်တို့ Facebook မှာပတ်စာမပေးရမ်းရှောက်ရဲတာတွေချင်းစုပြည့်ပြည့်ဂျင်းစီစီမီတားစုမြတ်မလုတ်စေချင်ဘူးဘာကြောင့်လဲဖယားသခင်တိပါစတာမမဖယားလူတွေမမဖယားလူတွေဘက်မှာယက်တည်တော့ဖယားသခင်မလို့တည့်ရဲ့ရဲ့ချင်းတည့်ရဲ့ပြောဆိုခြင်းကိုအမြဲတမ်းမှတ်သားတော့ဖယားသခင်ဖြစ်တယ်အာမင် အရာကြောအရာတွေအားလုံးကိုရှောင်တက်ဖို့လိုကအားလုံးကိုအားပေးတာဖြစ်တယ်အထူးသဖြင့်ခုဆရာဒေးဗစ်ကိစ္စနဲ့ပတ်သက်ပြီးတော့မှယုံကြည်သူများစွာလဲစိတ်ထဲထဲမှာပါဝင်နေတယ်အိုးကျွန်တော်ကြည့်တဲ့အခါမှာစိတ်မကောင်းကျွန်တော်စိတ်မကောင်း ဘာเจ้าဂျင်းစစ်မိသားစုမြတ်အရာမျိုးရအောင <laughs> ်ပြတ <laughs> ော့သူများ100တိုင်း100တဲမှာဒီကယုံကြည်သူမိသားစုမြတ်မပါချဆိုနေဆိုပြီးတော့အားလုံးကိုနှုတ်ကပတော်တဲ့တိုက်တုန်းတာဖြစ်တယ်။အရောက်ရဖြားရှင်ကောင်းကြီးပေးပါစေ။ဘာเจ้าလေလက်ရှိမှာဘာမှမပေါ်လာပေမဲ့လက်ရှိမှာကိုကတခါတည်းကောင်းကင်နဲ့မီမချလာပေမဲ့ဖခင်တိနေသူ့ရဲ့လူမျိုးတော်စုသူ့ရဲ့လူတွေဖခင်လူတွေကိုထိခိုက်တဲ့အခါမှာအများရဲ့မှတ်သားပေးတော့ဖခင်တိဖြစ်တော့ကြဖြစ်တယ်။အာမင်။အဲ့ဒါကြောင့်အာမလဲလူမျိုးများကအာမလဲလူမျိုးဖျားက အဲကြာ이르လာလိုမျိုးတိုက်ခတ်တဲ့အခါမှာရုပ်တရက်တော့ဘာမှမဖြစ်ပေမဲ့ညပေါင်း40ကျော်လောက်ခါနံပြည်တဲ့ဝင်တော့မယ်လို့ပြောတဲ့အခါမှာဘုရားသခင်က"သူတို့မေ့သွားတဲ့အကြိမ်စာဘုရားသခင်မမေ့ဘူးဗျာဘုရားသခင်ကဒိတ်ချမှတ်တမ်းတင်တယ်ပြည့်မကဘူးညပေါင်း900 600မကဒီမှာအဲ့တရာဝိတ္ထုရောက်လာတဲ့အခါမှာမော်တကဲနဲ့ဟာမှာကိစ္စပြန်ဖြစ်လာပြန်ပြီအေးကြားထဲမှာတခုရှိသေးတယ်အေးကြားထဲမှာတခုရှိသေးတယ် อิสราเอลနိုင်ငံမှာသူတို့နေတဲ့အခါမှာနှစ်ပေါင်း400မကတရားသူကြီးတွေအုပ်ချုပ်လာတယ်เนาะပြီးတဲ့အခါမှာတရားသူကြီးပြီးတဲ့အခါမှာဘုရားသခင်ဘရင်တွေကိုပေးတယ်ပရမဆုန်ပိယဘာတူလဲရှောလူရှောလူဘုရင်လက်ထက်မှာဘုရားသခင်ပြန်ပြောတယ်ဒီအာမလက်လူမျိုးတွေတဲ့ငါမုန်းတယ်တဲ့အဲ့ဒီအာမလက်လူမျိုးတွေမိမ္မခလက်တိုးနွားမချအကုန်လုံးဖျက်ဆီးပါလို့ဘုရားသခင်ရှောလူကိုမခံဘူးလားခိုင်းတယ်ဒါပေမဲ့ရှောလူကမလုပ်လဲ အကုန်လုံးမဖြက်စည်းပဲနဲ့စူဖြိုးတဲ့နှွားတဲ့အကုန်လုံးခြံခဲ့တယ်။ပြီးတဲ့အခါမှာဒီမှာကြည့်ဒီမှာကြည့်အခန်းငယ်တစ်ကိုပြန် throw ပေးအခန်းငယ်တစ်ကိုပြန် throw ပေးအခန်းငယ်တစ်ကိုပြန်ပြန်ဖတ်ရအောင် throw now ရှင်ဘရင်တီအာရှာရှင်ဘီအာရွှေတို့အာဂမြို့အေးဒီအာဂဆိုတာက show လို့မဖြက်စည်းတဲ့ဘရင်အာဂကိုပြောတာ အဖျားသကဖျက်စည်းပါလို့ပြောရတဲ့အျောလူကအာဂပရင်ကိုလည်းမဖျက်စည်းဘူးမသက်ဘူးခေါ်လာတဲ့စူဖြိုးတဲ့နွားတွေကိုလည်းခေါ်လာတဲ့အခါမှာရှောလူဘာဖြစ်သွားလဲធីနန်ပြုတ်တဲ့အချိန်ဘုရားသခင်အပြတ်တော်ရှာပြီးတော့မှဘုရားသခင်ကရှောလူကိုဘေးကင်းကျင်းနောင်တရသွားတယ်။ဒါကြောင့်လေရှောလူကိုမုန်းလို့မို့စကားနာမထောင်ခြင်းနဲ့ယန်သူတွေဘုရားမုန်းသောလူတွေကိုပေါင်းပြီးတော့မှ compromise လုပ်လို့နားလည်းကြားရလားမသိဘူး ရောက်တဲ့ဖြာရှင်စကားပြောကောင်းချီးပေးပါစေ။ရှမွေလကိုယ်တိုင်တတ်ပေးရတာဖြစ်ဒီအာဂတ်ကို။အခုပြောတဲ့ဟာမန်ဆိုတာပြန်လာပြန်မေး။ရှောလူဆိုတာကဘိယမေအနွယ်ဖြစ်တဲ့အာမလက်လူမျိုးအာဂတ်ကိုမသတ်ခဲ့ဘူး။အခုမော်တကယ်ဆိုတာလဲဘိယမေအနွယ်ဖြစ်တဲ့အခုဘုရားသခင်ကအခွင့်ရေးပေးပြန်မေးဟာမန်ဆိုတာကအာမလက်လူမျိုးဖြစ်တဲ့ဒုတိယအချိန်ရှောလူမလုတ်ခဲ့တော့ရှောလူ shown care တော့ဖယားရှိမှာ show လို့မလုပ်ခဲ့တော့အရာကိုအခုမော်ဒကဲပြန်ရောက်လာတဲ့အခါမှာအဲ့ဒါကြောင့်ခုရချာပြန်ပြန်ပြန်ပြောပဲသိချင်များတော့တော့မော်ဒကဲအနေနဲ့ဒီလိုအယုဒေပေးဖို့လွလွယ်လေးပါဥပရေနဲ့လည်းမဆန့်ကျင်ဘူးဖယိုင်းနုကပတ်တော်နဲ့မဆန့်ကျင်ဘူးဘာနဲ့မှမဆန့်ကျင်ပေမဲ့မော်ဒကဲကဘာလို့ဥမချရေးမချချင်တာလဲဘာကြောင့်အယုဒေမပေးချင်တဲ့လဲဆိုတဲ့အခါမှာဆွေဆင်မျိုးဆက်ဖယားမုံတော်အရာကို ဖျားဘက်မှာယက်တည်ပြီးတော့မှမုံတော့เจ้า dia ကိုစန့်ကျင်တာဖြစ်တယ်။ရောက်တဲ့ဖျားရှင်နားလည်းဘူးကောင်းချိပေးပါစေ။ယူလူမျိုးတွေကတမိုင်းနဲ့အသက်ရှင်တော့လူမျိုးဖြစ်တယ်။ကျွန်တော်တို့လိုမနေ့ကကိစ္စကိုအခုမေ့တဲ့အဖွဲမဟုတ်။ကျွန်တော်တို့လိုပြခဲ့တဲ့နေ့ကကိစ္စကိုအခုမေ့တဲ့အဖွဲမဟုတ်သူတို့ကတမိုင်းနဲ့အသက်ရှင်တော့သူများမလို့ဒီအားမလဲလူမျိုးတွေအာခအຫນွဲဘီသူ၄စေလဲဆိုတာမော်တဲ့ကကောင်းဝတီတော့เจ้าလျှောလူရှုံးခဲ့တော့အရာ ရှောလူမလုပ်ခဲ့တော့အရာဖျားသခင်ကမတန်းတင်ပြီးတော့ဒီအွယ်တွေကိုငါယုံရှာတယ်လို့ပြောတဲ့ဥစ္စာမော်ဒိကဲကောင်းကောင်း widetilde တော့ကြောက်ဖျားသခင်ယုံရှာသောလူကိုအယုဒေမပေးနိုင်တာကမော်ဒိကဲရအောင်ပြချက်ဖြစ်တယ်။ဟာလေလုယာဟာလေလုယာဒီနေ့ယုံကြည်သူများလည်းဖျားသခင်ယုံရှာသောအရာကိုယုံရှာတတ်ဖို့ရည်ကြည်တာဖြစ်တယ်အာမင်ဖျားသခင်မုံတီးသောအရာမုံတီးတတ်ဖို့ရည်ကြည်တာဖြစ်တယ်အာမင် ဖရားတခင်ကဟိုဟောဖရားဒီကတောက်တာတွေစားတာတွေဟောယုတ်တူတွေဒီကနေယုတ်တူတော့ဘယ်သူမှမကို क्वे ဘို့ဒါပေမဲ့ကိုယ့်ရဲ့အแทးမှငွေကအကြီးကြီးစီးဆိုးနေတဲ့ဆိုရင်ဒါမှမဟုတ်ရင်ကျွန်တော်တို့ဖရားအချောင်းဖရားအချောင်းသွားတာတွေထဲကျွန်တော်ဝါမသွားတာတဲ့ချောင်းကျွန်တော်မချောက်ဘူးဖရားအချောင်းသွားတာကျွန်တော်ချောက်တတ်တယ်နော်ဖရားကိုပဲကျွန်တော်အရင်ချောက်သွားပါဖြစ်တယ်ဟာလေလုယအဲဒါအချောင်းအဲဒါအချောင်းပြောတာ နိုင်ไงအစ်သမားတွေကကျွန်တော်တို့ကိုဝါမသွားဖို့ကြတော့မကြောက်ခိုင်းဘူးမောသွားဖို့ကြတော့မကြောက်ခိုင်းဘူးကျွန်တော်တို့ဘာဆိုင်ဆိုင်ဖို့ကြတော့မကြောက်ခိုင်းဘူးကျွန်တော်တို့ဆပင်းညဆိုင်တွေသွားဖို့ကြတော့မကြောက်ခိုင်းဘူးချမ်းတဲ့ shopping နေကြတော့မကြောက်ခိုင်းဘူးဖျားချောင်းသွားဖို့ကြတော့ကြောက်အောင်ကျွန်တို့ကိုချိန်ချောင်းနေတာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့မော်ရကယ်ကဲတော့ယုံကြည်သူများအတင်းတော်ခိုင်းမှာမော်ရကယ်ကဲကြတော့ယက်တီရဲ့ဖို့ယေချီတာဖြစ်တယ် hallelujah

เอริញแย่จะเอาพี่ฉัจฉินมอร์เดเกะก็กองฉิขันซะดละเบ้ขันซะมะเลตูตเดี๋ยวแท้เพศี้บ่มะกะเบ้เนะตูตเดี๋ยวแท้เพศี้แด๋สิไม่ฉีนะบู่เดะชอบเปาะเปาะบ่แมยุ่งจีตุมะเสิจาหน้าทาวพยาธิทခင်เบ็ดมายัดตีล่ะเย็นลีพยาธิทခင်เบ็ดมายัดตีบิโดมาพยาธิทခင်เบ็ดมาอาฉีล่ะบิโดมาพยาธิทခင်เนะตูตว้าละเด๋สอยินลี ဒီကနေ့ဟာမှန်ခဲ့တော့စာရမာဒတီတင့်ကိုဖြစ်စည်းမပါဒါမကပဲနဲ့တင့်ရဲ့ဆွေဆင်းမျိုးဆက်ပါဖယားတဲ့ဝေအောင်ဖြစ်စည်းဖို့လုံးကချန်စီနေတာဖြစ်တယ်ဟာလေလုယာဒါမဲ့ဟာဘောတကယ်ခဲ့တော့ဖယားတိခင်ဘက်မှာယက်တီမြယက်တီတဲ့ဆိုအစုံးမအောင်မြင်ခြင်းကကျလို့ကိုဆောက်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာကြောပြမယ်ဒီကနေ့အမေရိကန်နိုင်ငံကျွန်တို့ဒီနိုင်ရဲ့၃ရက်တစ်ပတ်နှစ်ပတ်မှမြင်နေရပဲစတိုးဆိုင်တွေလူရက်တယ် โอ้ม oh, ีโชเจนี่အမ like ျိုးဆုံးဖြစ်တယ်ဘီတူတွေကပြန်လှုပ်တာလဲဒီအမေရိကန်နိုင်ငံသားတွေကပြန်လှုပ်နေတာဖြစ်တယ်ဘာကြောက်လဲတည်လားဘာကြောက်လဲတည်လားအဲ့ဒီလမ်းမှာထွက်ပြီတော့မှလူတွေစိတ်ဆင်းရဲအောင်လူတွေโอ้မျိုးဆုံးတော့ခါရအောင်လှုပ်နေတဲ့လူတွေကတခြားမဟုတ်ဘူးတစ်ချို့လုံးကဒီနိုင်ငံမှာပဲဖယားကိုကူကွယ်ခဲ့ပြီတော့မှဖယားကိုစွန့်ပစ်ခဲ့တော့မိဘတွေအသားသမီးတွေအခုဒီနိုင်ငံကိုပြန်ဖြတ်စီးနေတာဖြစ်တယ် ေူဒီတို့များအားလုံးကိုအတိအလင်းပဲအပြေးချင်တယ်ဒီကနေ့မော်ရကဲကေဒိုတင်းညချနော်ဒီဘုရားရဲ့နှုတ်ကပတ်တော်အပေါ်မှာဘုရားပဲမှာအာမချီးဘူးဆိုရင်ဒီကလေးငယ်တွေကြီးလာတဲ့အချိန်တိုင်းနှုတ်ကပတ်တော်နဲ့မပြည့်ခိုင်းဘူးဆိုရင်အိုးကျွန်တော်တို့ကအခု one world government ဆိုတဲ့ anti christ ပေါ်လာခြင်းမှာသွာလာနေပြီဖြစ်တော့ကြောင့်နှုတ်ကပတ်တော်နဲ့ကြည်ချင်းညံ့ညဲကျွန်တို့ရဲ့တပ်တော်ကိုမထောင်ထားဘူးဆိုရင်မတီးဆောက်ထားဘူးဆိုရင်ဒီကလေးငယ်တွေက ချီလာရチェင် जाए အခုလိုလမ်းမှာထွက်ပြီးတော့မှအမေရိကန်နိုင်ငံမိရှိုးတဲ့နေရာမှာလေသူတို့လည်းပါလာနိုင်တာဖြစ်တယ်။ဖယားเจ้าတို့မိရှိုးပြီးတော့မှရှေ့မှာဦးဆောင်တဲ့အထက်မှာကိုယ့်ရဲ့သားသမီးတွေလည်းပါလာနိုင်တာဖြစ်တယ်။အဲ့ဒါအเจ้าမိုးတကယ်ကဲတော့ပန်ဂျာဘမှာယက်တီပြီးတော့မှဖယားယွံတော့အရာကိုယွံပြီးတော့မှဖယားမင်းတစ်တောရာကိုမင်းတစ်ပေနဲ့ဖယားသခင်ဘက်မှာရဲရဲရွရွယက်တီတပ်ပေါ်လုံးအမှတားမှာရေးချစ်တဲ့ချင်းရောက်နေတာဖြစ်တယ်။ဟာလေလုယာဟာလေလုယာ now so the term a kap obima so wa la ma pye de chonaw pyo de chonaw yin nong a le ho online te ma le chonaw pyo de covid 19 chaw lu de chaw de oh ajije covid 19 ma ka taphi pye paw la aw ma pye de akku covid 19 de san na pya da po chaw de le covid 19 de myin ya la a myin ya bo san na pya de lo saaw daw ma po chaw sa kaung de daw mae nau thak taphi pye taphi pye la aw ma pye de naing gan ji ga taphi pye taphi pye ਉਹ တ ीडी ရတာဖြစ်တယ်။နောက်ဆုံးမှာဘာဖြစ်မလဲဆိုတော့ Antichrist Polar ပြီတော့မှာ Antichrist အကုန်လုံးကို Unite လုပ်လာမှာဖြစ်တယ်။ဒါမဲ့ဒီခုတရင်ကောင်းတရင်ကောင်းတော့ပြောခြင်းတယ်။ Antichrist Polar တဲ့ချိန်ခြင်ကျွန်တော်တော့မရှိတော့ဘူး။ဒီမှာရှိတဲ့လူတွေကနေချင်ဦးမလားတော့မပြောတော့ဘူး။เนาะကျွန်တော်တော့မရှိတော့ဘူး။ဆိုတော့နေခဲ့ခြင်းနေခဲ့လို့ရတယ်။ It's it's okay ။ကျွန်တော်တော့မရှိတော့ဘူး။ဒါပေမဲ့သူပေါ်လာခြင်းလမ်းကြောင်းมาတော့ကျွန်တော်ဖြတ်ဖြတ်ကြော်ရအောင်မှာဖြစ်တယ်။ Amen ။ အဲ့ဒါကြောင့်အဲ့ဒီသူပေါ်လာချင်းလမ်းချောင်းပေါ်မှာဖြစ်လာမယ့်အဖြစ်ပြက်တဲ့အားလုံးကျတို့ယင်ဆိုင်ရအောင်မှာဖြစ်တယ်အဲ့ဒါကိုပြောတာဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကနှုတ်ကပတ်တော်နဲ့ခြေညက်စွာကိုယ့်ရဲ့အသက်တာကိုမတီးဆောက်ထားဘူးဆိုရင်ပာသွားနိုင်တာဖြစ်တယ်ကြည့်အခုဒီမှာကြည့်ရုံကြည်သူတွေကနှုတ်ကပတ်တော်ကိုသေချာနားလဲဖြစ်တော့မှယောက်နှုတ်ကပတ်တော်ပေါ်မှာရက်တီလားမရက်တီလားမှာကြည့်နိုင်ငံရေးသမားတွေနဲ့အဆိုရကကိုဗစ်19နဲ့ကျွန်တော်တို့ကိုချိမ့်ချောက်တဲ့အခါမှာဘုရားကျောင်းပေါ်လာရသေးလားပေါ်လာရသေးလား ဒါဆိုရင်ဝေါလ်မတ်မှာပေါ်ရဲလားမောလ်မှာပေါ်ရဲလားကျန်းတဲ့နေရာဒီမှာပေါ်ရဲလားအလုပ်မှာပေါ်လားဘုရားကျောင်းမှာပေါ်ရဲလားကျန်းစာကိုဖတ်ပြီးတော့မှတေချာနာလေဖို့ရောက်တဲ့ဘုရားရှင်ဖွင့်ဟကောင်းကြည့်ပေးပါစေဘုရားကျောင်းနဲ့ဝေါလ်မတ်နဲ့ဘာထူးလဲမထူးပါဘူးဘုရားကျောင်းနဲ့အလုပ်နဲ့ဘာထူးလဲဒါဆိုရင်ဘုရားကျောင်းမှာကိုရိုနာဗိုင်းရပ်စ်ကိုလောင်းထားတာလား ပြားကြောင်မှာကိုရိုနာဗိုင်းရပ်စ်ရအကုန်လုံးဖျက်ထားတာလားနောက်ဆိုရင်ဘာကြောင်ဖျားကြောင်တွေကိုကြောက်ဖို့နိုင်ငံကြီးတမကြချင်းချောက်တဲ့အခါမှာကျရောဝိုင်းပြီးတော့ကြောက်ကြတာလေနှုတ်ကပတ်တော်အထဲမှာမပြေလို့ဖြစ်တာအဲ့ဒါကြောင့်ယုံကြည်သူများများများနှုတ်ကပတ်တော်ကိုဖတ်ရှုပြီးတော့မှ ဖရားတခင်ကိုယုံကြည်ယဲပိတမယုံကြည်တဲ့ဆိုရင်မောတကယ်ကြတော့ယဲမမမမအသက်ပေးတော့အောင်ယုံကြည်ရဲတော်သူကိုဖရားကအဆုံးမအောင်ပြင်ချင်းပေးတာဖြစ်တယ်အာမင်အခုဒီကိုရိုနာဗိုင်းရပ်စ်ကစာရံနဲ့နိုင်ငံအသီးသမားတွေအဆိုးရချင်းခြောက်တဲ့အခါမှာသူတို့ကြောက်နေပြီးဆိုရင်ဒီချက်မကလာအောင်ပဲ World Government တွေလာတဲ့အခါမှာလက်မောင်းမှာလက်မောင်းမှာမတက်ရပဲနဲ့ဘာမှမတက်ဘူးဆိုရင်ဘာမှမဝယ်ရတဲ့အချိန်ညောက်လာပြီးဆိုရင်လေ don't worry shit oh my shit so ma dance see me ဖွေးတယ်ပါဘာမှတကယ်ပြောတာအခုဥစား covid ပဲရှိသေးတယ်အဲ့ဒါတော့မှတကောင်ရှိတဲ့ဆိုရင်အကောင့်တရားရှိတယ်လို့ကြော်ညာထားတာပြန်ပြောမယ်နော်တကောင်ရှိတဲ့ဆိုရင်အကောင့်တရားရှိတယ်လို့ကြော်ညာထားတာမရှိဘူးမဟုတ်ဘူးရှိတော့ရှိတယ်ဒါပေမဲ့တကောင်ရှိတာကိုအကောင့်တရားကြော်ညာထားသောကြောင့်မကြောက်သင့်ပဲねကြောက်နေရတာမကြောက်လဲကြောက်အောင်လဲအစိုးရကချင်းကြောက်ထားတာ နာရှိတော်သူမိဒီကအားချပါစေ။နာရှိတော်သူမိဒီကအားချပါစေ။မော်တကယ်ကဒီတ ਿਆਂ မှာအသက်အန္တရာယ်ရှိတဲ့မိသားစုအန္တရာယ်ရှိတဲ့မကဘူးဆွေဆင်မျိုးဆက်အန္တရာယ်ပါဂျုံနေရပေမဲ့လည်းနှုတ်ကပတ်တော်နဲ့ဖရားသခင်ရဲ့စကားတော်ပေါ်မှာယက်တည်တဲ့အခါမှာနောက်ဆုံးရန်သူရဲ့ပိုင်ဆိုင်မှုကမော်တကယ်ဥစ္စာဖြစ်လာတယ်။ရန်သူရဲ့ဩဇာအာဏာတွေအားလုံးကမော်တကယ်ဥစ္စာဖြစ်လာတယ်။ရန်သူရန်သူရဲ့ကြော် जा ခြင်းနဲ့အားလုံးကမော်တကယ်ရဲ့ကြော် जा ခြင်းနဲ့ဖရားသခင်ကပြောင်းပြန်ပြန်ပြီးတော့လံပေးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ โยโยเน่ยရလာမဟုတ်ပါဘူးဖျားသခင်နဲ့ပတ်သက်လိုက်အသက်နဲ့ရင်းပြီးတော့မှရဲရင်ဆိုရဲရက်တီရဲတော့တော့ဖျားဒကယ်အဆုံးမှအကြည့်စုချပြင်းတော့မှကောင်းကြည့်ပြတာဖြစ်တယ်အာမင် हालेलुया ဖျားရှင်နာမတော်တိုင်းဘုန်းကြည့်ပါစေအဲ့ဒါကြောင့်ယုံကြည်သူများကျမ်းစာကိုနေ့တိုင်းဖတ်ပြီးတော့မှတမန်ကျမ်းစာကိုလုံးသွင်းတယ်လဲဆိုတာကိုစိတ်ချနေလုံးသွင်းတော်ဖို့ဖြစ်တယ်ခੁနာအစမှာချမဲဦးဟောဘွားဖတ်သွားတယ်စာရန်62ငယ်တက် အမြင့်ဆုံးသောဘုရားသခင်ကွယ်ကာထားတော်၌နေတော်မူသည့်အနန္တတကုရှင်ရဲ့အိပ်ကိုခိုရလိုက်မယ်။အဲ့ဒါဘုရားရဲ့ဂရုဖြစ်တယ်။အဲ့ဒါဘုရားရဲ့ဂရုဖြစ်တယ်။အဲ့ဒါမျိုးကျွန်တို့ရဲ့အတက်တာကျွန်တို့ရဲ့အတက်တာကိုအလုတ်မှာကြတော့မချောက်ဘူး။ကျွန်တော်စျေးုံစျေးခန်းတွေမှာကြတော့မချောက်ဘူး။ Walmart တွေမှာကြတော့မချောက်ဘူး။ High Vie တွေမှာကြောက်မကြောက်ဘူး။ Mall တွေမှာကြတော့မချောက်ပဲနဲ့ဘုရားသခင်ရဲ့ဘိတ်မှာတော့မကြောက်နေတယ်ဆိုရင်ကျွန်တော်တို့ကအမြင့်ဆုံးသောဘုရားရဲ့ကွယ်ကာရဌာနမှာမနေတာတော့သိကြတယ်။ အဲ့လိုပြောလို့အဲ့လိုပြောလို့ဒီနေ့ဘုရားကျောင်းမလာတဲ့လူတွေကျွန်တော်စူပူပြတော့မအပြည့်တင်နေတာဘုံအပြည့်မတင်ပါဘူးလုံးဝအပြည့်မတင်ဘူးတော့အပြည့်မတင်ဘူးဘာကြောင့်လဲဆိုတော့ဒီကြောက်ရွံ့ခြင်းဆိုတာကဟိုဟိုကျွန်တော်စိုးရိမ်ခြင်းဆိုတာကအဲ့ဒါတတ်တတ်လေးနော်တတ်တတ်လေးပြောချင်တာကအခုနှုတ်ကပတ်တော်နဲ့အဲ့ဒါတွေကိုကျွန်တော်ဖြေပေးနေတာဖြစ်တယ်ဖြေဆေးထိုးပေးနေတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ယုံကြည်သူတွေမှာထိုင်နေတော့ယုံကြည်သူများမှာကဘူး online မှာချိန်နေတော့ယုံကြည်သူများလဲကြားပါစေးကြားပါစေးစင်ချင်ပါစေးအဲ့ဒါကြောင့်ဒီနေ့ မြန်မာဆော်ဒီတကယ်ကြောက်စရာကောင်းတော့အရာတွေရှိလာအောင်မှာဖြစ်တယ်အဲ့ဒါကြောင့်ကဘာကချင်းချောက်တော့အရာနိုင်ငံတကာက걔ကချင်းချောက်တော့အရာဒီနေ့ဖျားသိခင်နဲ့အလဲလဲပြုလောက်အောင်တပြည့်ဖြစ်ဆာရာမဏကကျွန်တော်တို့ကိုမျိုးစုံဖေခွားအောင်မှာဖြစ်တယ်နောက်ဆုံးကျွန်တော်ဆုံးသက်ချင်တယ် WHO လောက်ခေါ်တဲ့ကဘာချားမာရေးဌာနကကောင်းဆောင်ကြီးကပြောလို့တည်လားနေချာတော့เนาะ one world one world နဲ့ one world system တပြည့်ဖြစ်ဖြစ်လာနိုင်ဖို့တဲ့ ကဘာမင no ါတ no ိ ain, go, ita, de, go, ra, an, ု ka, lo, de, la, ့၄မျိုးလောက်လုတ်ဖို့လို့တယ်။နံပါတ်၁လူတွေလူတွေရဲ့နိုင်ငံကိုချစ်မြတ်နိုးလွန်ချင်းစိတ်ဓာတ်ကိုချိုးဖောက်ရမယ်။ជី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 နိုင်ငံကိုချစ်မြတ်နိုးလွန်ချင်းစိတ်ဓာတ်ကိုရိုက်ချိုးပေးရမယ်တယ်။မိသားစုရဲ့ relationship ကိုရိုက်ချိုးရမယ်။အဲ့ဒါကြောင့် COVID-19 ကကျွန်တော်မိသားစုတွေမရိုက်ချိုးဘူးလား။ COVID-19 ဖြစ်ခါအစမှာအမျိုးတွေလည်းရဲသေးလား။ လေရည်တလ like <Yeah. S 2> ာခ sure. okay. ျက်1 world government system ရဲ့ဦးတည်ချက်ပြီးရင်ဘာလဲ religious ဘာသာရေးဘာသာရေး religious system ကိုလည်းแยช throw ရမယ်ဒီ covid လွတ်လာလွတ်လိုက်တော့ကျွန်တော်ဖုရားကြောင်းသွားရသေးသေးလားအဲ့ဒါနဲ့အားလုံးက systematic နဲ့ကမ္ဘာကောင်းဆုံးနဲ့လှုပ်နေတာလှုပ်နေတာယုံကြည်သူမြတ်ဒါတွေနားလေရအောင်အာမင်ဒါတွေ facebook မှာဘယ်သူမှမ post ပါဘူးဒါတွေ facebook မှာဘယ်သူမှမပြောပါဘူး အဲ့ဒါကြောက်ဟိုမှာဘယ်နှယောက်သေပြန်ပြီဟိုမှာဘယ်နှယောက်ကူးပြန်ပြီနလားကြော်လုံးလုံးသုံးလားကြော်လုံးလုံးဖះသေးချင်တို့ကူးခိုင်းလားမကောက်ွယ်ဘူးလားကောက်ွယ်တယ်ကြီးအဲ့လိုပြောလို့ကျွန်တော်စိန်ခေါ်နေတာမဟုတ်မချောက်ရဘူးလို့ကျွန်တော်ပြောတာတတိတော့ထားရမယ်လက်ဆေးရမယ်တတ်တက်ဆေးရရှိတာတိုက်ရမယ်ဒါပေမဲ့ဖះเจ้าမသွေးရဲတော့အောင်ဖះကူမကိုကွယ်ရဲတော့အောင်ကိုဗစ်เจ้า covid เนี่ยพยานายရှင်ได้ครั้งมาดูปูจิดิเลยส่ฉิ่งฉิ่งปีติมานายရှင်ปีติมาซินซาสิชินดาဖြစ်တယ်အာမင် हालेलुया ကဲဒါဆောနောက်ဆုံးမိခုံးမိမယ်ဒီณละจော်လုံးလုံးမှာကိုယ်ကိုကိုကာကွယ်နိုင်လို့မတ်တတ်နိုင်လို့လက်ဆေးနိုင်လို့ဂလော့တွေတတ်နိုင်လို့တင်ကလုံချုံလာလာဘုရားကာကွယ်ပေးတာလာပြန်ပြောရအောင်ကိုယ်ကိုကိုကာကွယ်နိုင်လို့လောဘုရားကာကွယ်ပေးတာလာဒါဆန်တောက်လျှောက်ဘုရားမကာကွယ်ဘူးလားကာကွယ် ôm แม่ဘုရားတခင်ဖြစ်တယ် हालेलुया တို့ဘုရားတို့အာရပါလက်ခုတီချိမွားရအောင် မော်တကယ်လေအတဲ့နဲ့ကြုံရပါတယ်မော်တကယ်လေမိသားစုအေးနဲ့ကြုံရပါတယ်မော်တကယ်လေတမျိုးလုံးနဲ့အေးနဲ့ကြုံရပါတယ်တုပ်ပေမဲ့လေဖရာသခင်မုန်းတိယွန်ရှာတော့အရာကိုမုန်းတိယွန်ရှာပြီတော့မှဖရာသခင်ဘက်မှာမမမမပြတ်တပြတ်သားသားနဲ့အဆုံတိုင်းရက်တည်တဲ့အခါမှာအဆုံတိုင်းတိုင်းခြေလမ်းပြေးတော့မှပြန်လှည့်ပြေးတော့မှအရာအလုံးကိုပြောင်းပြန်လှန်လဲအောင်မြင်ချင်းပေးတော့ဖရာသခင်ဖြစ်ပါတယ်အာမင်အားကြောက်ယုံကြည်သူများဖရာဘက်မှာအားကြီးရအောင်ဆိုပြောချင်တာဖြစ်တယ်အာမင် ဖျားဘက်မှာဆေးအားကြီးရအောင်တာသမီးများရဲ့အဲ့ရနာကကိုလည်းတေးချစင်ချင်ပြရမှာဖျားဘက်မှာတေးသေးချချမတီးဆောက်ထားဘူးဆိုရင်ကဘာကြီးကကောင်းလာတာတဲ့သဖြင့်ဖြစ်ဆိုလာမှာဖြစ်တဲ့အခုကိုဗစ်ကြားရတယ်ဆာနာပြရတာကြားရတယ်နောက်ထဗင်နလမှာဗင်နနစ်မှာဘာတွေကြားရအောင်လဲကျွန်တော်မပြောတတ်ဘူးနောက်ဆုံးတဲ့တေးချနာထအောင်ပါ election မပြီးမချင်းတော့တခုပြီးတခုပေါ်လာအောင်မှာဖြစ်တယ်ဘာကြောင့်လဲဒီရတဲ့အလုံးကဒီနေ့ election နဲ့လဲတက်ဆိုင်တော့ちゃうဖြစ်တယ်နိုင်ငံရေးပြောနေတာမဟုတ်ဘူးနော်တေးချမြင်တောက်ပြောပြနေတာ ရွ ers, ေးကောက်ပွဲနဲ့သဆိုင်တော့ကြောင့်ရွေးကောက်ပွဲမပြီးမချင်းတခုပြီးတခုလအောင်ပါရွေးကောက်ပွဲမပြီးမချင်းတခုပြီးတခုထွင်လအောင်ပါအဲဒါကြောင့်နိုင်ငံရေးလက်ကွက်တွေမှာကပတ်ကောင်းဆောင်တဲ့လက်ကွက်တွေမှာသာရမနာရဲ့မောင်းနေခြင်းတွေမှာနတ်ဆိုးတွေရဲ့ကြိုးကြိုင်ခြင်းတွေမှာယုံကြည်သူများမပါပဲနဲ့အဲ့ဒီအထဲမှာလွတ်လွတ်လပ်လပ်နဲ့ကိုယ့်ရဲ့ဖျားသခင်ကိုလွတ်လပ်စွာနဲ့ကိုယ်ကွယ်ရသော ရှိမွေတော့သူများဖြစ်ကြပါစို့လို့ဒီနေ့နှုတ်ကပါတော်နဲ့အားပေးတာဖြစ်ပါတယ်အာမင်အဲ့ဒါအကြောင်းယုံကြည်သူများခုချိန်မှာအလုံးမတက်ပြီတော့ပွဲတော်ထဲဝင်မှာဖြစ်တဲ့အသက်တာတွေပြောင်းလဲပြီတော့စင်ချင်စင်ချင်ပါစင်ချင်ကြရအောင်လို့အယောက်နဲ့ပြချင်းသူကောင်းချပေးပါစေ